โคโรนาไวรัสกูซะขนายาเดลูนานัมเบอร์38ဖြစ်တဲ့အသက်88နှစ်အရွယ်အဖွားအိုဟာရန်ကုန်တိုင်းအင်းစိတ်မြို့နယ်ကမြမမြတ်ထားဆက်ကောင်ဆက်ရုံမှာမတ်လ24ရက်နေ့ကတွားရောက်ပင်ဆင်ထုတ်ယူခဲ့တာပါအဲ့ဒါကြောင့်အဲ့ဒီနေ့မှာပင်ဆင်လာထုတ်ခဲ့တဲ့အင်းစိတ်မြို့နယ်ဈေးကုန်းအရှိရက်ကွက်မှာရှိတဲ့မြတ်ထားဝင်ထဲမှာနေထိုင်ရတဲ့ပင်ဆင်သား80လောက်ကိုလက်ရှိနေအိမ်ဒီမှာစောင့်ကြည့်နေတယ်လို့အဲ့ဒီရက်ကွက်ရဲ့အုပ်ချုပ်ရေးမှူးက RFA ကိုပြောပါတယ်ပြမတော့ဟိုကျမ်းမာရေးအချိန်တွေဆိုပါအကုန်ကောင်းပါလေအိမ်ဒီမှာလည်းကားတယ်သူတို့အိမ်မှာလည်းဟိုပါကကိုယ့်ဟာကိုယ်ဟုံးကြည့်ရဲပေါ့နေဘူးပေါ့ပြင်ကားတော့ဟို24ရက်နေရနေစတွဲ့မယ်ဆိုနေအခုချိန်မှာဒီနေ့24ရက်ဆိုတော့ဗားရဲပြီးတော့လေဟိုက21ရက်လောက်ဖြစ်နေပြီဆိုတော့ဟိုစိုးရင်းစရာတော့မရှိဘူးဒီယောဂကူးစက်ခံရတဲ့အဖွားအိုဟာပြည်ပနိုင်ငံတွေကိုခရီးသွားခဲ့ခြင်းမရှိပဲကူးစက်ခံရတာလို့ကျမ်းမာရေးဝန်ကြီးဌာနကထုတ်ပြန်ထားတာပါအိမ်မှာပဲအမြဲနေလေးရှိတဲ့ဒီအဖွားအိုစီဘလို့ယောဂကူးစက်တလဲဆိုတာမသိရသေးဘူးလို့ရက်ကွက်အုပ်ချုပ်ရေးမှူးကပြောပါတယ်။သူကလည်းဝင်ဆက်တက်တဲ့လူဖြစ်နေတာပေါ့နော်ဆယ်တော့နော်သူပြရရလာဆိုတာမသိဘူးဒီသူကလည်းတခြားနေရာကူးကဒီကူးရလာအားမို့လဲဒီပြင်ဆင်လာထုံးရင်းနဲ့ကူးရလာပြောလို့မရဘူး။အဲဒါဆိုသူကဒီအဖွားအိုမိကြီးတဲ့လူတွေပြောတော့လေသူကလည်းဟိုဘဲမှမထွက်ဘူးပေါ့ပြင်ဆင်ထုတ်တဲ့နေ့ကြီးရဲ့ပဲဒါဆိုလာထုတ်တယ်လို့တော့ပြောတယ်လို့တော့ကြားရတယ်နိရန်ကုန်တိုင်းထဲမှာအင်းစိတ်မြို့နယ်ဟာယောဂကူးစက်ခံရတဲ့သူအများဆုံးရှိတဲ့မြို့နယ်ပါပြီးခဲ့တဲ့မတ်လထဲမှာအင်းစိတ်မြို့နယ်အတွင်းဘာသာရေးအခမ်းအနားတစ်ခုကျင်းပခဲ့ပြီးတော့အဲ့ဒီအခမ်းအနားတက်ရောက်ခဲ့တဲ့သူတချို့မှလည်းယောဂပိုးတွေ့ရှိခဲ့ပါတယ်ယောဂပိုးရှိတဲ့သူတွေနဲ့ထိတွေ့ဆက်ဆံခဲ့ပူတဲ့သူတွေကိုလိုက်လံစုံစမ်းရမှာအခက်အခဲတွေရှိနေတယ်လို့တိုင်းဒေသကြီးလွတ်တော်ကိုယ်စားလှယ်ဦးသာအောင်ကပြောပါတယ်အာကာကန်ဇေယျပြည်ပြည်စုံစုံတခါတည်းပြောမှဒီဇေယျဝင်နေဒီတက်ဆိုင်ရာထွေအုပ်ဒီရဲတွေဆိုတာဒီအကောင်ပေးစက်လိုက်တာလေတော်တော်ကြီးအလုရှုပ်တယ်နော်ဒီဓမ္မဇေယျဒီဓမ္မကျောင်းကဂလီလေးရောက်သူပါလို့ဆိုတာကနိုင်ငံသားပါချင်းဟောဇေယျတွေနဲ့လက်ရင်းကနေပူးလာပြည်တွင်းမှာဖြစ်တာဘူးချိန်ဒီဆိုးမတည်သေးဘူးယောဂပိုးကူးစက်ခံရတဲ့သူတွေဘလောက်များများထပ်တွေ့မလဲဆိုတာမသိနိုင်သေးတာကြောင့်လက်ရှိအင်းစိတ်မြို့နယ်ထဲက GTI နီးပညာတက်တို့အတွင်းမှာလူရောက်100လောက်ထားနိုင်မဲ့စောက်ကြည့်ရေးစခန်းတစ်ခုကိုလည်းပြင်ဆင်နေပါတယ်။ယောဂပိုးကူးစက်ခံရတဲ့သူအများဆုံးရှိတဲ့အင်းစိတ်မြို့နယ်ကိုဝင်ထွက်သွားလာခွင့်ပိတ်ပင်တာ lockdown ချတာမျိုးတော့အခုချိန်ထိမရှိသေးပါဘူးခင်ဗျာ။